ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ပုံခန်းကိုလွယ်လွယ်နဲ့မရခဲ့ပါ။တောင်ပိုင်းတိုင်းကစစ်ကူတွေပါပါလာ၍အလုံးပေါင်းတိုက်၍နိုင်ခဲ့တည်တဲ့ပြောပြပါပြီဒေါက်တာကျော်နိုင်ပါပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါဒီညကျွန်တော်ပြောမယ့်အကြောင်းအရာကတော့လည်းအရေးကြီးတဲ့အကြောင်းအရာပြောမှာပေါ့လေ။ဟိုနေ့ရနေပဲကျွန်တော်ကနော် post group တင်ထားတာကိုကျွန်တော်ပြောလိုက်တာပေါ့။ဒီတောင်ခမ်းတိုက်ပွဲမှာဘာဘာပြီးအနှက်ကတိုင်းသားညီကိုမောင်နှမတွေကိုလိုဝိုင်းပြီးတော့တိုက်ကြတယ်ဆိုတဲ့အကြောင်းပေါ့။နော်အဲ့ဒီအကြောင်းကအဲ့ဒီ post ကတော့ KNU ကရဲဘော်တယောက်ကရေးထားတာပေါ့လေ။အဲ့ဒါကိုမှသူ့နဲ့အဆက်အသွယ်ရသစ်တင်ထားတာ။အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ကနော်ကျွန်တော်စီကိုနော်အကြောင်းကြားလာတော့ဗောလေသူသူတို့တင်တယ်ဆိုတဲ့အကြောင်းနော်ဘလူတင်တယ်ပြုတယ်ဒါတွေရောကျွန်တော်အသေးသေးတော့ကျွန်တော်မပြောတော့ဘူးနော်အဲ့တော့ကျွန်တော်ဦးဘလူဖြစ်တယ်ဆိုတော့နော်တောင်ပိုင်းကမတိုက်ဘူးမတိုက်ဘူးကျွန်တော်တို့ပြောနေတာတကယ်တကယ်မှာအဲ့တောင်ခမ်းတိုက်ပွဲမှာတောင်ပိုင်းကရဲဘော်တွေလည်းအများကြီးသွားပြီးတော့တိုက်ကြတယ်နော် KNU ကရဲဘော်တွေရော KND ကရဲဘော်တွေရောရှင်းရှင်းပေါ့တိုင်းသားလူမျိုးပေါင်းစုံဝိုင်းပြီးတော့တိုက်ကြလာဗျာအဲ့လိုဝိုင်းတိုက်ရတဲ့အတွက်ဟူတောင်ခမ်းကကြာသွားပြီเนาะတောင်ခမ်းရလိုက်ပြီးတဲ့အခါမှာရှမ်းမြောက်ကဆက်ပြီးတော့လဲနိုင်ဖို့အခြေအနေတွေရှိလာတယ်ထို့အတူเนาะပြင်ဦးလွင်ကလည်းပဲဆက်ပြီးတော့เนาะရလာတယ်ရလာမဲ့အခြေအနေတွေရှိလာတယ်ပြင်ဦးလွင်ကဆက်ပြီးတော့ရလာမဲ့အခြေအနေရှိလာတယ်ထို့အတူเนาะဒီမန္တလေးတို့ဘာလို့လဲကျွန်တော်ဆက်ပြီးတော့ရနိုင်မဲ့အခြေအနေရှိလာတယ်ဒါတွေကတော့ကျွန်တော်တို့ကောင်းတဲ့အတိတ်ပဲပေါ့ကောင်းတဲ့ဟိုပါပေါ့လေကောင်းတဲ့ဟိုအလားအလာတွေပေါ့အဲ့တော့အဲ့လိုလုတဲ့ခါမှာတိုက်ပွဲဝင်တဲ့ခါမှာတချို့ကတော့ပြောရတယ်ဗျာနော်မြို့တွေပြက်မယ်ရွာတွေပြက်မယ်နော်ဒါကြောင့်မလို့မြို့တွေမနာအောင်ရွာတွေမနာအောင်စစ်စစ်ဆွေးနွေးတဲ့ဤလန်ကအကောင်ဆုံးပဲချို့ကပြောရတယ်ဒါခလောက်ပြည်သားဘဝပါလဲဆိုတော့စစ်စစ်ဆွေးနွေးတယ်ဆိုတာကနော်ရှင်းပြောရင်တော်လှန်ရေးကိုတန့်သွားအောင်လုပ်ပြီးတော့ရန်သူအားပါအောင်လုပ်တဲ့တဘောပဲနောက်တစ်ခုကလည်းပဲမြို့တွေရွာတွေနာတယ်ပြုတ်တယ်ဆိုတာကဖြစ်တိုင်းဖြစ်တိုင်းမှာเนาะဒီတာမန်ပြည်သူလူထုတွေဆင်းရဲသားပြည်သူလူတွေပဲနေတာကြားလို့ဝင်သားမိသားတို့အေးအားသားတို့အိမ်မှာနေတဲ့လူတွေခြားစားတဲ့လူတွေဘယ်တော့မှမနေတာဘူးဘုံမြေတဲ့ကြားမြေတိုင်းဘုံနေမြေကြားမြေနေမြေတိုင်းပဲဘယ်သူနေတာလဲဆိုတော့အချိန်ကလူသားသားတွေပဲအမြဲနေတာလားခဲ့တာဘာရောအဲ့လိုနင့်လာခဲ့တဲ့အချိန်ကာလတွေကြီးလိုက်တဲ့ခါမှာဆိုရင်เนาะဘာဒီမှာเนาะအဲ့လိုနင့်လာခဲ့တဲ့အချိန်ကာလတွေကြီးလိုက်တဲ့ခါမှာနေဝင်းတို့လက်ထက်ကလေးကစားခဲ့တာဗျာเนาะနေဝင်းတို့လက်ထက်ကလေးကစားခဲ့တယ်စားခဲ့ပြီးတော့အဲ့နေဝင်းတို့လက်ထက်တဲ့ခါမှာเนาะဘာတွေဖြစ်လာလဲဆိုရင်နေဝင်းအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာရန်ကုန်မှာရှိတဲ့ဖာစလာပလာကွက်တစ်တို့ဦးဝိဇ္ဇာရလမ်းတို့အဲ့မှာရှိတဲ့ရက်ွက်တွေကိုအတင်းဖယ်ထုတ်ပလိုက်တယ်။နော်။အဲ့ဥဝိဇာရလမ်းတို့ဖာစာပလာရက်ွက်တွေတို့မှာအရင်တော့ဒီရက်ွက်တွေရှိတယ်။အဲ့ဒီရက်ွက်တွေကိုနေဝင်ရအတင်းဖယ်ထုတ်ပလိုက်တယ်။ဖယ်ထုတ်ပလိုက်ပြီးတော့မှာဘာလုပ်လဲဆိုရင်နော်။ဒီမြို့တော်အင်ကာနဲ့ညီညွတ်ဖို့အတွက်ဘာတွေလုပ်မယ်ညာတွေလုပ်မယ်ကတည်းဒါအတွက်သူတို့ရည်ရွယ်ပြီးတော့တာမန်ပြည်သူတွေကိုအတင်းမောက်ထုတ်တာ။အဲ့ဒီဥဝိဇာရတို့ဖာစာပလကွက်တစ်တို့ကိုဖျက်ခဲ့တော့မှာဆိုရင်လူတွေကိုဘယ်ပို့လဲဆိုတော့တောက်ဥကလာတွေမြောက်ဥကလာတွေအဲ့ဒီနေရာတွေပို့တယ်တောက်ဥကလာတို့မြောက်ဥကလာတို့ဆိုတာကအခုလိုနော်တိမ်ပေါင်းထောင်နဲ့ချီတဲ့မဟုတ်သေးဘူးတိမ်ပေါင်းထောင်မချီသေးဘူးနော်အခုကသာတောက်ဥကလာတွေမြောက်ဥကလာတွေကအရန်ကောင်းလာတာနော်အေးကြီးအေးကောင်းတွေအများကြီးဖြစ်လာတယ်မြေကွက်တွေဆိုရင်လည်းတိမ်ထောင်နဲ့ချီနေတယ်အဲ့ဒီတောက်ဥကလာမြောက်ဥကလာလူကိုစပြီးတော့ထူကောင်ထူတောင်ကာစားဆိုရင်အဲ့နေရာလဲမြေတွေပဲเนาะရေမရှိဘူးမီးမရှိဘူးလမ်းလည်းကောင်းမရှိဘူးရေကိုရချင်ရင်ရေကားနေသွားပြီးခါရတယ်
ये गाने इन्हें अवैध ही दे लूटे सो इन्हें ऐ मार ये तो बोला या बो अवैध था ना ऐ तो मार ये सी ले लियो मार ना वो तो मारे ये सी ले मत मत बोला ये लूट सेना लूट ये लूटे सो इन को ये को आगे बाद भी हो ना तो यार ऐ चीनी सी दे ऐ लाउ थी ना तो कहाँ यो का लिया यो के ला तो जा मी मी बे ठेम बे दे आले खाना ना ना Yangon mio de lo nea mio de Elo nea di ma si wae dong ni de Elo gai ni sien bie ni de Sao ni sien bie de lu de di Elo lu Yau bao ma si de nea di Ba ma po biu mu ma si de nea di Yang Kwa wei de nea di ma Nea cha ta ka na do A ko lo ma si wae de ti kai A che ni de bie yuen di lo de tiwong ya la Da ga ne wen Da te ma pike da Nao ne wen ya ana ya de Ma ma so de si de lan se Ba di ana ya de che ma so yi no ऐ गाला मा नो निर्भय वे पे ले यक्वा दी गाले बे चेले लों गाला बी मा नो मारो कहने आले अठूले दे क्या लो शुरू वों पे आ शेमो जाडो या लंस वासी ले ऐ जाडो या लंस वाई गा लो ये गे साइन लो वालो ऐ नियारी बोली ऐ मा शीले नियारी गा ये नो यक्वा दी जनो लो आ बहामा निगे बुले बहामा ये राशि ที่จาโรยานามาสันดูสันนี่เขาด้วยสันนี่ไอ้มาตัวซาทำอยู่เลยจะน้องจงเหรอเนาะไอ้ลูกพี่เด็กชิ้นนี้มาชิ้นเล็กมาทำไมมาสันนับจาระเลยพี่โอ้เนาะไอ้จาโรยานามาบอกเลยทุกที่ยี่เขยใส่มาได้มาสันนับจาระจะจังมาดีกว่าไอ้จาโรยานามาชิ้นเด็กยักษ์กว่าเดียร์นี่พี่โอ้เนาะลูกเดียร์นี่พี่โอ้พ่อเป๋เลยสุดท้ายเดียร์วันนี้ในนี้กามาโคลงเว็บเป๋เราไอ้หนูทำพี่โอ้ ไอ้ที่มาชีเดียกว่าที่ว่ากลุ่มเพื่อนเดียเพื่อนพี่รอต้องดูกลุ่มเนี้ยรูปโปรไปละเอาจนเราดูสูไอ้ตรงว่าสูเนาะจนเราเยี่ยงพี่เด็กกาละมาจนเราว่าอยู่เรื่องมาจนเราดูเส้นเอาไว้เลยเราก็ตัวเองไอ้มาไอ้ชาติเยี่ยงเส้นมาแต่ยังพี่ได้พี่ตัวเองอ่ะมาตั้งสิ่งเสียใจเนี่ยไอ้จงว่าละไอ้รูปเพื่อนเลยละไอ้เนี่ยเพื่อนเนาะไอ้ที่มากาลีบอดเต็งเต็งอยู่เต็งช่วย ไอ้มาชีเดียไม่เอาไปเองเองยี่เองก็ไม่ได้บาร์เลยเชื่อไรล่ะเนาะเชื่อไรเดี๋ยวบูโดนอะไรทั่วไปเลยทั่วไปพี่รู้มาไอ้ที่มาชีเดียรูดีกูที่ตั้งตัวกงลูเนียมิวดีปูเลยตั้งตัวกงลูไล่ตายาลูเนียมิวปูละไอ้ตั้งตัวกงไล่ตายาลูเนียรียาเลยเว้ยสามีทุกคนก็จะทั่วดูเว้ยเนาะพามาไม่ใช่เลยเลี้ยงมีดีมาไอ้ลูเนียรียาตัวปูละปูเราดูดีกงลูว่าบาร์เลยสวยเนาะไอ้ยี่เองทุกคนก็พี่ชายพี่ชายมา เองเนี่ยเจ้าสีเลยเนาะในไทยมุ่งเรียกเจ้าสีเลยบัวเรียกเจ้าดีเช่นดีเนาะที่เอียร์ลังมาสีเลยดูดีบัวไม่เจ้าวูเวลามียามาสีเลยดูดีบัวไม่เจ้าวูช้าเลยดูดีบัวไม่เจ้าวูบัวเจ้าดาตามาปีรูดีเจ้าดาแต่เจ้ามันเจ้าโน้ตว่าที่ตอนนี้มาก็มีอะไรนามเอี่ยวอะไรนามเอี่ยวสูบีโร่ตอนนี้ก็น่าสนใจดูสากาสาเยดาวายเนาะตามมาเอาเชือกดูดังไรเป็นทับบินนี่นามเอ แต่มาเอาเชือกดูดังไรเป็นทับบินนี่นามเอแล้วเขมยาวมโยมชี้เนี่ยผู้โดนนั่นทั่วไปเพ่ไปไม่ยุ่ยยอมยี่เชือกสูบเพ่ไปไม่อดีตมองถงไม่ได้ไม่รู้มาไปแล้วก็รู้มาไปไอ้เราเขมยาวว่าที่ใจจีเดียวันนี้เลยก้าวมองว่าสะอาดตรงนี้เลยคุยได้เนี่ยรู้ดีอ่ะหรอเป็นเรามาเชื่อเนี่ยอยู่ดีเพราะว่าโอ้เจ้าหน้าที่ตามไปที่เช่าเราตอนไรมีมีอะไรเกี่ยวกับพี่เป็นเรามาบอกว่าไม่เจ็บบุที่รู้ยาดีได้ไหมเนาะแต่แกจะเกี่ยวไอ้รู้ย
ตัวเนี่ยเลยบีอาร์ได้ทายเนี่ยเนี่ยตัวเราโอเคเนี่ยตัวเราบางอย่างเลยอยู่อย่างบางอย่างเลยรูดีก็ไอ้รูดีอาร์เป็นมีอะไรเปลี่ยนไหมยูอาร์เปลี่ยนไหมดาริกตัวเราสู้ยังเนี่ยนะแต่ก็ต้องเอาใจรูดังดาริกเนี่ยเราบาลีตัวแต่ก็ข้าเนี่ยรูดีอาร์เอาใจรูดังดาริกเอาใจรูดังดาริกก็รอช่วงนี้กูเป็นเนี่ยนะไหมกูเป็นเปลี่ยนมาไหมกูเป็นผู้ดูแลผู้ค้ามาไหมอย่างนี้จะรู้ว่าโซนนั้นอยู่เนาะยาวได้ยังไหม อากูตองข้างยาชีวาจีบีตองข้างเนี่ยตู้เนาะแล้วตัวซีเอบิวฮาวอลี่อาจจะรอเราไม่ได้เนี่ยบิวอาไม่ได้มาพูดหรอกเบบิวอาไม่รู้ชีเดียวอาจจะรอเบียวบอกไม่อยากบอกว่าอย่างนี้สุดท้ายมีเดียมาได้เรื่องดีมันจะเลยปีเดียวตัวเอเอตัวเอ็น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 เ
Dikau ni bong jeh lemah la, bama biwa si lemah mau kau tu hilang kau ni, anumi bong jeh awam lo lo mian mian la, hilu si mau naga sahgi lo lo bong jeh na lo lo mian lo la, no tu lo ni ya jeh la me, no, jadi lo biar mau boleh la, tapi macam ni, oh, kalau di dalam hilang mau mabia jauh jeh na lo di sini dah kau dah si mau, kalau jauh lo wah, daya me, kalau ni di tangan dah boleh mah soi tu lo, di dalam ni mian di dalam dia le bapa dong we lo, kalau ni lu yang long ada cina mau la lo, no. Eh macam apa lah itu leda dia belum ada dua macam itu lah, awal apa macam ni, ya lah ni. Jangan lalu asli tercakap itu dua lah itu, awal lalu apa ni? Jangan lalu di, no, di, dua lah ini bila bila macam kau pergi show ye, ni nama di, awal si luda dari ni nama, awal si luda dari macam apa, awal si luda dari A ni macam siapa? Belawa dua lah ini macam ada luda, belawa macam bama wey macam luda luda ya, belawa macam macam siapa? KSS mana le belawa macam JC ke bu, JC dah awal si luda dari JC le. Nah jono tu awal si luda sahari, ni macam si le di luda, tu apa jono awak kiam eh? Eh di luda, buat apa macam dia awak? Jono tu, naik awak tak kiam eh? Nampak kat lebe, no, patah luda. Nampak mah, no, tu sahaja dah cemas soalnya, urus awak dah jek kau ni kau lu show pi ada, biro mah biro bank bank ni, biro bank bank ni kamera soalnya, CY longan ni kau lu bank ni deh. Kau aku nanti saya wah saya ni lupa lupa ni ada apa yang sih itu biar aku orang tanya dia, no, siapa dia dia sih aku lu dia tanya dulu tanya dia lah, ah ni mungkin lu kau dah, nampak tu tahu kan ni dia juga dah aku lah eh, tu lupa dia dia juga macam je lah, tu aku mesti dia bawa aku, eh lo tu macam je lah, dia juga dia lupa dia lah, dia lah, ni sama aku kenyal tu ke ke macam dia lupa lupa ni macam orang ni tu sih kau dia macam letak macam ni, dia lupa lupa macam, ke macam lu dia sih ni, oh. Jauh jauh ni lu ye mah be, jauh malu jauh malu ni ni apa le sro, di tak kau dah mian di, di sedar mian di, no, jemput undang ye kita, boleh we sedar mian langsing, eh ada bocor ni di sekui dah mian di, oh, jauh malu ah, abdi dah, tau dengan sini ni boleh ye jadi, nai jauh jauh dah ya me, show lu me ya u, show me, ni nama di, awal si lu dah ni nama, awal si lu dah ni biasa be, ada yang kah me, di kroni de, sedar baga kau ni. Tuh loh, entah dah zahari, kalau belok mana ni nak, tuh loh, tata dia jiwa me. Ya, tahun lain tu kupi dah jadi mac, china dah luar, china me, no, kui dah dah luar sete, belok mac, awal si luar dah me, tata dia ni nak ramu, ni tak kajian loh, si kalau mampu. Dah awal jono di dah orang itu, naik orang dah buat macam ni. Nampak gua ada be, no, jono dia buat apa dia suruh, no, di, oh. Aku ada orang Syrian, lupa dia, lupa dia, lupa dia, dah esok dah boleh la. No, Syrian lupa dia, lupa dia, no, lupa dia, lupa dia, bahagia macam ni, lupa dia, dah orang jono, no, tu bahasa jono biasa jono, no, dah ada jono, oh, Syrian lupa dia, lupa mandi, lupa dia, oh, dah lain bila kama, jero kan dah kau, oh, ya, macam udah bila kama, Syrian lupa dia, lupa dia, no, lupa dia, lupa dia, nak ujian apa? Kami jono lupa lo, Cambodia lo, bawa apa lo, Kelim lo, Ham lo. Macam ni saja. Dah malu, tu kan dah cerita si dia, no. Si dia macam suka tanah di golu, pasang golu. Tu lor, macam si dia ni tanah di lor, pasang golu ni. No, tak jauh jauh ni. Di latar, di saka saka latar macam ni, no. Si dia macam suka tanah di pasang golu, jauh malu. Tu lor ni, macam si dia ni tanah di lor, pasang jauh ni. Udu, tu dia ni lor jangan lor, tu dia ojo ni uzi tanah, no. Atau itu ojo ini uzi tanah, pada masa itu sahijah pihak yang main tanah ni mah, bade. Bagaimana? Tui ojo biro mah, di luar wah biro gay ojo ni deh hari, ojo ni gay bau nyamu ya saye sebu ya emu, elu kau ni di dulu, pihak ojo ni lah. Ojo ini anak tu luar, luar tu nak luar ni lah. Demokrasi tadi ni deh mah soye, no, di luar juga kau deh. Kozalari pada konsilia pada otok ni. Jadi Australia ni kan masuk ini, kah soal tu yang sih deh. Kalau mana Federal soal, no dua kembar mana Thailand, Australia state aku lupa bawa ni. No state kah mana Pinai soal ni sih deh. Pinai soal kau Pinai kau, ubere piye anak itu asing anak itu sih deh. Tapi kah gua ye lo, dengan jaya lo anu Federal soal kah ni. Eri mah, lo ke kah mana soal sih deh. Tapi ya gua di. No, ya gue kau si lebo ni kalau, sabar lu kalau, jangan orang si masuk ni, si debat lau suhi jangan luah di, lu ke kawan me election gua, me biar,
Tony Takazuma, don't yada. No, very election or state election, yo. Tony Taka, don't yada. Now, who had look at government election, Masu, in general, maybe I'm a council, Arishi. Mabie, very big council, in our west council, Bayside Council, St. Josh River Council, a council, Mimuji. Any council, yeah, somebody, the children, council, Jesus, with somebody, Nyaka, and Aboli, and Duroani, you know, no, the Ojoda. And I council, they are bad. ดาวชื่อเลยสรแล้วดีเดราสายาพ่นยูโตเตหมู่ดิอุมาไอ้เนี่ยปัดเสร็จเตเนาะปาเมปี้ดาดิญีเนี่ยปัดเสร็จรู้สีมันขั้นกวยดาดิเนาะเดราดิปานจันดิเนาะกระสาคุยดิซีดิดาดิเนี่ยปัดเสร็จเตสีมันขั้นกวยหมู่ดิโกกองเสียเนี่ยดาวอยู่เลยบามาพี่รู้อโทดิอโจเวซาราสีเวดาโลมะโหเนาะปีรู้ว่าอยู่เก่าท่าเดโกเสียเลยดิปาเดไอ้โกเสียเนี่ยกองเสียลาดิ ไอ้กองเสียลาดีมีพี่รู้อาณาปายนี่เลยเนาะที่กองเสียดีเอ๋มาตัวเราดาวน์ชีเลยไอ้ที่ข้ามาส่วนเนาะมาเก้ามามาหกเดือนเนี่ยมาตัวยาลูกปากกินไฟลูกบาลูส่วนเนาะดูว่ากองเสียริงยาสวาชีเลยไอ้กองเสียริงยาเนี่ยพี่รู้มาด่านด่านมีเรื่องเนี่ยเนาะเยี่ยมมาดับบุเยี่ยมจะช่วยเนี่ยลูกละเนาะกองเสียริงยาเนี่ยว่ายากูน่าจะได้ที่กันเดบุเยี่ยลูกเลยไอ้ที่มาส่วนไอ้กองเสียริงยาสวาฮาเลยเบ บ่มาเดียอัตุเรื่องโอชูอีธานาลูฮามือซีเบนลูธานาลูฮามือบัวบัวจ้าไรบ่มีชูบีอ่ะเสด็จกาเกาหลีละยี่โซนเนี่ยทำอยู่เลยเพราะว่าปีรู้ยุ้ยเก่าเด็กโกเซเลียเบ้เอ็ดอีธานาดีกูโอชูดาปีรู้โกเซเลียเบ้โอชูดาปีโกเซเลียเดียวปีเก่าเซเลียเดียวลูกดำเขาอู้สุยปีรู้มาจ้าเห็นเราข่าวว่าดูแม่ไม่ยาวดูเบี้ยวมาเบ้ลงเห็นด้านหน้ามาเลยดูเขาด่าลงเห็นเยี่ยอยู่รู้ยาเลยปีรู้เนาะอัตยานาตัวดำอยู่ปีรู้โอชูอีเสด็จเดียวแฟ
เนาะดีมาชื่อเบเดนปาเมดีบาร์ไอ้สาวบุรีอะไรกองเสียเนี่ยอพยพไปแล้วว่าละไอ้กองเสียมาแล้วปีรุกองเสียไปบาร์เลยถ้าไม่รู้จะนอนรู้ว่าไหมบางวันเองก็บางทีเราถอยเลยโอ้ช่วยอุติธานาส่วนรู้ไรเลยไอ้ดีมาชื่อถอยโอ้สุดเลยกองเนี่ยไปเนาะอาณาอยู่นี่ละที่นั่นรู้ช่วยกองไปมาไม่ไปเลยเดี๋ยวปีรุกองเสียรู้ตัวกองเสียสุดแล้วถ้ามาอาณาอยู่รู้ตัวจะมาว่าไทยไอ้ไงเนี่ยรู้ไอ้พี่เลยแต่แกมาก็ยังไม่สานาเนี่ยมีมาเลยไปกูบางวันลูกบ้านผู้ดีบ้านมีชีวิตแต่แกมาอาณาแต่แกนั้นอยู่ไกลท่าได้กองเลยดีถอยเลยโอ้ช่วยอุติธานาส่วนกองเนี่ยไกลเนี่ยละยังรู้ดีถอยเลยโอ้ช่วยอุติธานาส่วนไม่ใช่ในฐานะกูยังรู้เนี่ยดีลูกว่าพี่เป็นยังไงลูกว่าพี่เป็นยังไงฐานะเดี๋ยวมาซีดีเอ็มปาดีพี่สิมาปาดีพี่สิไอ้ดีถอยเลยโอ้ช่วยฐานะไม่ใช่เอาดับพี่เป็นยังไงดับลูกว่าพี่เป็นยังไงฐานะเราต้องการเจ้าอุติธานะพี่เป็นยังไงเนาะในการออสเตรเลียในการมาสวยดีโลเจ้าอุติธานะเลยมาเข้าตัวนี่เนี่ยสวัสดีอาเบนเนาะกีการไทยเปลี่ยนไปละเนาะดีโลอยู่ในบ้านเราการไทยเปลี่ยนไปละดีโลปงดามิโอเนี่ยดูว่าลงเลยละเนาะประมาณนี้มาลุสิตาการเนี่ยดูว่าบ่มูดีบ่มูยี่เดียดีดูว่าเจ้าใบเท้าใบดีใบลงดามิโอเนาะแต่เกิดเราเจ้าดาดีมาดูมาสาวในเสดาดีในการเจ้าดาดีพี่ในดามิโอดีดีโลลงแต่ฐานามิโอดีเลยไม่ใช่เดือดอ่ะเจ้าอุติธานะเลยเพื่อไปยังแล้วก็เพื่อไปยังไม่ฐานะก็ซีเบนซายาเนาะซีเบนซายาส่วนแรกมาดังว่าชาเจียนเจียได้ฮะดิตัวนี้เดียวโฮปาไม่ดีบ้างไม่ชาไปเลยมีกระดานชาไปเลยเนาะตัวนี้ดีกระดานยาบูได้ดีเราสาวคนยาบูตัวกูไปการได้พาเล่ามาทุ่งยาเล่ามาทุ่งไอ้ยี่สิบมาเป็นเนรามูกันกงนาดิเนาะเราตัวไปยังเนี่ยดูจ้าเรากูน่าไปสิตาการอะไรบ้างมีชัวร์อะไรกูนี่จ้าเราไปยังเราไปนี่ละดีเราไม่เข้ากันดูได้ดูดิเนาะดีเราเสียนาเดียวนายเจนเลยดีท่านาเมียวเลยดีจะเราอนาคตบ่มาบีมาดีโมกเลยดีสิเนี่ยมาไม่ใช่เดียวสิเป็นตายามโลมโลบาจังเลยขมยาดูอันนี้เนี่ยแต่สายยักษ์ก็เกาสีเดียนี่บีโลปีดูเยอะเกาเด็กเนาะก็จะเลยเดียนี่บีเอรีเดียมเนี่ยมาชีเดอโอชูยี่สิเป็นตายาอีเดตุโรไปดาวอยู่ว่าไหมบีโลสิเป็นตาส่วนท่านาเมียวชีก็ไม่ใช่เดียวแต่เนี่ยเราแค่เดียมาไหมแล้วทุกคนเราบาดทุกเช่นเดียวกันเลยสิโรดีเตียยี่มาเตียยี่มาเนี่ยบาดพี่นี่เลยสิโรกูว่าเตียดูยี่เตียกว่าไปเนาะมูลูกละสูงแค่ละบาดมาเลยอุบลน้ำเลยอู่เนาะพี่ลาบีส่วนเช่นนี้สิโรก็เตียลูกยาเช่นนี้เตียขามยาเช่นนี้เตียขามยาเช่นนี้สิโรเตียดูยี่กูจะเลยลูกพี่นี่ละดีกว่าละเนาะดีเตียดูยี่กูจะเลยลูกพี่นี่เช่นนี้ยาไปเตียขามเนี่ยเตียลูกเช่นนี้เนี่ยก็อุบลเลยยาวเนี่ยนายอยู่เลยเนาะ
ဥပဒေချင်းစစ်ထိုးတယ်ဒါမှမဟုတ်တော့ဘူးเนาะတရားသူဘယ်သူကပေးနိုင်လဲပေးနိုင်တဲ့လူကဒါเนาะတရားနိုင်တာပဲလေအဲ့တော့ဒီတရားသူကြီးရဲ့ကိုယ်စားလှယ်ကရှေ့နေဖြစ်နေတာဒီရှေ့နေကတရားသူကြီးနဲ့အဆက်အသွယ်ရေးဒီရှေ့နေရတာအမှုရတာပဲဒါပဲเนาะနိုင်တာပဲဒါကြောင့်မလို့ဒီလိုအကျင့်ပြတ်ချသားနေဒီတရားစီရင်ရေးလည်းကျွန်တော်ဖျက်သိရမယ်ဒီမိုကရေစီတိုင်းပြည်တွေမှာဆိုရင်ခင်ဗျားကတရားသူကြီးရှိတယ်သို့တော့ဂျူရီစင်စရာရှိတယ်အမေရိကန်တို့ဩစတြေးလျတို့ကဂျူရီစင်စရာရှိတယ်စီတီဇင်တိုင်းကဂျူရီလူကြီးလုပ်ခွင့်ရှိတယ်သူတို့ဥပဒေအခြေခံတင်ပေးတယ်ပြီးတော့အမှုဖြစ်တဲ့ခါမှာဆိုရင်အမှုသွားအမှုလာကိုဂျူရီလူကြီးတွေကနေကြည့်ရတယ်စောင့်ကြည့်ရတော့ဗောလေဟာလားမှန်တယ်မှားတယ်သူတို့မဲပေးရတယ်ဒါမျိုးတွေမဲပေးပြီးတော့အပြစ်ရှိလားမရှိလားဂျူရီရဆုံးဖြတ်ခွင့်ရှိတယ်ဒီလိုဟာတွေကျွန်တော်ကလိုအပ်တယ်ဘာကြောင့်လဲဆိုတော့ပြည်သူတရားစီရင်ရေးကဆိုရင်နော်ပြည်သူတရားစီရင်ပြည်သူတရားစီရင်လည်းပဲပြောပြီးတော့ပါခိုင်းထိတ်ကကြလာတဲ့ကောင်တွေရနေပြောလာရှောက်လုတ်ချတာလို့လုတ်တာလို့ကျွန်တော်ကလက်ခံမှုမရှိဘူးပြည်သူတရားစီရင်ရာနိုင်ငံသားတွေဒီဂျူရီတာဝန်တားဆောင်ရမယ်အဲ့ဒီတာဝန်ထားဆောင်တဲ့အတွက်နော်အဲ့ဒီလူပြဆုံးဖြတ်မှုပေးရမယ်ဒါမျိုးတွေကနော်ဒီတရားစီရင်လည်းပြောင်းလဲဖို့လို့ဒါရရပါလဲဆိုတော့ကျွန်တော်တို့ကနော်အနာဂတ်ဘမနိုင်ငံဖြစ်လာတဲ့ခါမှာဒီအချက်တွေကျွန်တော်တို့ကနေပြီးတော့ဒါလုတ်ဖို့လို့တယ်နောက်တစ်ခါလည်းအခု passport မှာနော်ဒီအမပါစပို့ကဆိုရင်အန္တရာယ်ဆိုရင်တာမပါစပို့အစေးရောက်ဆိုရင်တော့အထူးเนาะပါစပို့ special ပါစပို့အေးဘာမှပါစပို့တာမပါစပို့ပါခင်ဗျားတို့ဘာဖြစ်လဲ PB တို့ PJ တို့ PE တို့ဘာတွေရှုပ်နေမှုပြောင်းနေကျွန်တော်တို့နိုင်ငံရထွက်သွားဆိုပါစပို့တပြိုးတည်းရှိနေတာအစေးတဲ့အနီးပဲရှိတာအခုနောက်ပိုင်းကအနီးမှာတော့အမျိုးမျိုးရှိတယ်ဒါတွေလည်းကျွန်တော်ဖျက်သိရမယ်အလကားတက်တက်လုံနေတာပါစပို့ကဘာလဲဆိုတော့နိုင်ငံသားမှာပါစပို့တစ်ခုပေးတယ်ဆိုရင်10နှစ်ခံတယ်ဒီဆိုရင်နှစ်ဆန်းလုံးပဲเนาะဘာမှကန့်သတ်ချက်မရှိဘူးဒါမျိုးကျွန်တော်ဖျက်ရမယ်နောက်တစ်ချက်ကကျွန်တော်တို့ကဒီဗမာပြည်မှာပြောလို့ရဲ့เนาะနိုင်ငံသားကတ်တွေဘလို့ရေးထားတယ်မြန်မာဗုဒ္ဓဘာသာဟုတ်လားခရစ်ယာန်ချင်းကရင်ဒါတွေကခင်ဗျဘယ်လူမျိုးလို့ကကန့်တာတွေကဟုတ်လားဒီ passport ကဒီဗမာနိုင်ငံသားဆိုရင်ဘာမှခင်ဗျဘယ်လိုအဲ့ passport ကိုလူနာမည်ရေးရမယ်မှတ်ပုံနေနာမပါတယ်ဟုတ်လားသူ့ရဲ့ဘာသာဘာထည့်စရာအကြောင်းမရှိဘူးဗုဒ္ဓဘာသာထည့်စရာမလောင်းမရှိဘူးခရစ်ယာန်လည်းထည့်စရာအကြောင်းမရှိဘူးမိုးစလဲတဲ့ကြံပြောင်းမရှိဘူး။ဘယ်နိုင်ငံမှာမှအဲ့လိုလည်းနှုတ်ထဲလာဘူး။ကျွန်တော်ဩစတြေးလျပါစပို့တွေနော်ဩစတြေးလျမှာကျွန်တော်ကဩစတြေးလျမှာ ID ID ကတ်ဆိုတာဖိုတို ID ပဲရှိတာလေဟုတ်လား။နိုင်ငံသားကတ်ဆိုတာတက်တက်မရှိဘူး။ဩစတြေးလျနိုင်ငံမှာဆိုရင်နိုင်ငံသားဖြစ်မှုကဩစတြေးလျဘတ်စာတပိတ်ရှိတယ်နော်။အဖေအမေကနိုင်ငံသားဖြစ်မဲ့အမြဲတမ်းနေခွင့်ရတယ်ဆိုရင်ခလေးကအော်တိုမက်တစ်ဩစတြေးလျနိုင်ငံသားဖြစ်တယ်။သူ့ရဲ့ဘတ်စာတပိတ်ကသူ့ရဲ့ ID ပဲ။ဒီနိုင်ငံကြီးကနေပြီးတော့မှနော်ဟိုအော်စတြေးလျစီတီဇင်ခံတဲ့လူတွေကြောင့် neutralize citizen လို့ခေါ်တယ်အဲ့ဒါကြောင့်တော့ citizenship certificate ထုတ်ပေးတယ်အဲ့ထုတ်ပေးတဲ့ certificate ကိုနာမည်ပါတယ်နော်အဲ့ဒီမှာကိုကဗုဒ္ဓဘာသာဖြစ်တယ်ကျွန်တော်ကဗမာဖြစ်တယ်ကျွန်တော်ကအင်္ဂလန်ကလာတိုင်းထည့်လာဘူးနော်လူမျိုးတစ်မျိုးပဲရှိတယ်ရောက်ဗမာနိုင်ငံမှာလည်းပဲမှတ်ပုံတွေကပြားမှာနော်မြန်မာကရင်ချင်းကချင်းထည့်စရာမလိုဘူးလူနာမည်တစ်ခုပဲပြီးရင်ပြီးရောဗုဒ္ဓဘာသာခရစ်ယာန်ဟိန္ဒူမွတ်စလင်ထည့်ရလဲမလို့လူနာမည်နဲ့ ID နံပါတ်ဒါလုံတော့ပြီခင်ဗျားဗမာနိုင်ငံသားဖြစ်တယ်မဟုတ်လားเนาะခင်ဗျားကချင်ဖြစ်ဖြစ်ကရင်ဖြစ်ဖြစ်ဗမာဖြစ်ဖြစ်เนาะဒီရိုဟင်ဂျာပဲဖြစ်ဖြစ်ဒါတွေဘာမှထည့်ရမလို့ဗမာနိုင်ငံသားနာမည်တခုပဲပြီးတော့ ID နံပါတ်ဒါပဲဒါဆိုလုံတော့တယ်เนาะနောက်တစ်ခုကလည်းပဲခင်ဗျားတို့ဖောက်ဖို့ဒီမှာဆိုရင်တင့်မြင်းဆောင်လို့ငားမြင်းဆောင်လို့ခောက်၆မြင်းဆောင်လို့ငားမြင်းဆောင်ဆိုစကားဘာပြတ်တာပြီတော့ငါးမင်းဆောင်ကြိုင်တဲ့လူတွေအလုံးမပေးဘူးဆိုတာမျိုးဖြစ်တာမျိုးတွေ။နော်ဇဂိုင်းကတော်လာတော့ဆိုအဲ့လိုမျိုးလည်းမဖြစ်သေးဘူး။ဘာရောက်လဲခမည်းနေရလိမ့်စာဘာမှကန့်သတ်စရာအကြောင်းမရှိဘူး။နံပါတ်ကတော့စီရီယယ်နံပါတ်ရှိရင်ရှိရမှာပေါ့ဟုတ်လား။စီရီယယ်နံပါတ်ထားရမယ်။သို့တော်လည်းပဲနော်ရန်ကုန်လားမန္တလေးလားကချင်လားကရင်လားရခိုင်လားဘာမှထည့်စရာမလိုဘူး။ဒါတွေအကုန်လုံးကနော်ဒီ Federal ID မှာဒီအချက်တွေလုံးဝမလိုဘူး။နာမည်ရှိရမယ်ဟုတ်လား။ ID နံပါတ်ရှိရဒါလုံးတော့ပြီ။ပွေအုပ်စုတွေပါထားရင်တော့ထားပေါ့ဒါကတော့ကိုယ့်ရဲ့ကိုကြားမှရေးပါလေအရေးကြီးတာပေါ့ခင်ဗျားအနေနဲ့ဗုဒ္ဓဘာသာထည့်စရာမလိုခရစ်ယာန်เนาะမွတ်စလင်ဘာမှထည့်စရာမလိုဘူးကချင်ကရင်ဘာမှထည့်စရာမလိုဘူးเนาะလူနာမည်ဒါပဲဘာလဲနိုင်ငံသားဆိုတာအတူတူပဲเนาะခင်ဗျားဘာမှဗုဒ္ဓဘာသာဖြစ်ဖြစ်ကချင်မဖြစ်ကရင်မဖြစ်ဖြစ်ချင်းမဖြစ်ဖြစ်နိုင်ငံသားဘာမှနိုင်ငံသားစီတစ်မျိုးပဲရှိတယ်ပြီးတော့မှကိုယ့်လူမျိုးနယ်သူဒါကတော့ကိုယ်တက်ဆိုင်ရเนาะဒီလူမျိုးနယ်ဆိုရဲ့ idea ဒါတတ်တတ်ထားဒါတော့ဒုတိယပိုင်းဟုတ်လားခင်ဗျားရခိုင်မှာเนาะဟို fail convertrix မှာနေလို့ရခိုင် convertrix ကထုတ်ပေးတာဒါတက်စားเนาะအဲ့ဒါဒါလား fail way အနေနဲ့ပါလဲဆိုရင်ခင်ဗျားလူနာမည်နဲ့ဘာမှဒါပဲเนาะဒီတစ်ခုပဲရှိရမယ်ဘာမှเนาะခွဲရစရာမလိုဘူးဒါကျွန်တော်ပြောနေတာပါလဲဆိုတော့လူမျိုးဘာသာပေါင်းစုံကိုကျင့်သုံးမယ်ဆိုရင်ဒီလိုခွဲရတဲ့ identification တွေရှိစရာမလိုဘူးဆိုတာကိုကျွန်တော်ပြောနေတာနောက်ချက်ကလည်းကျွန်တော်တို့အနေနဲ့ရဆိုရင်ဒါအိမ်တော်စုစီးရင်လို့ဘာလို့လဲရှိစရာမလိုဘူးစ
ก็ดูบ้านนี้กามานี่เลยพม่านี่ก็น่าพี่ก็จะเบนยามาพูดกันนี่รู้ยาเลยเบนมาเบนเองน้องเสือสูสีเบนยากรบ้ามาลูบลูจะเราเอาส่วนยานี่ก็บ้าเองน้องเสือมาอยู่จะเราบ้าลูกเสือส่วนที่บ้านเนาะอะไรเช่นด้วยสิเลยเขมียเนาะสิโอ้นิวซาวีบีเนี่ยเนี่ยมีกุ้งสลับบีเนี่ยตัวเดียวส่วนเนาะเพื่อด้วยอะไรเช่นมาเขมียไม่เบียมาดีนี่ก็เราไม่เบียมาไม่เบียมาส่วนแต่สายมาว่าอะไรทุเรศรู้มาว่าเอารู้บ้าเลยแล้วก็ไม่เบียมาดูเรื่องลูกดาเน
ကျွန်တော်တို့ကဘာလို့ဗမာနိုင်ငံမှာမှတ်ပုံနေထားလိုက်တယ်မှတ်ပုံနေမှာလည်းပဲเนาะဟိုဗမာကချင်ကရင်သားတွေထည့်တယ်เนาะဗောနောက်ကအဲနိုင်ငံသားတို့ဘာတို့ကလည်းအဲ့ဒါတွေထည့်တာပဲเนาะနောက်တစ်ခါဗုဒ္ဓဘာသာခရစ်ယာန်ဘာတွေအကုန်လုံးထည့်တာဒါတွေကပြောလို့ discrimination လုပ်နိုင်တဲ့ဟာဒီ discrimination ကိုနော်စေစောစေတဲ့ဟာဒီမှန်တယ်များသည်ဒီလူမျိုးဘာသာပေါင်းစုံအခြေခံတဲ့နိုင်ငံရေးစနစ်မှာဒါတွေကိုလုံးကျွန်တော်ဖျက်ဖြစ်ဖို့လိုတယ်เนาะဩစတြေးလျမှာဆိုကျွန်တော်တို့ကမှတ်ဟိုဩစတြေးလျနိုင်ငံသားစမတ်ကိုမရှိဘူးခုနကျွန်တော်ပြောလို့ပေါ့လေခင်ဗျားရဲ့ဘတ်စာတပိကခင်ဗျားရဲ့ ကိုယ့်နဲ့ပတ်သက်တဲ့ID ကြတော့100%ID တို့ကသုံးလာတော့ပါလေဟာခင်ဗျားရဲ့လက်မှတ်တို့ခင်ဗျားတို့ကပတ်စပို့တို့ဘာတို့ဒါရောက်တောင်းတယ်လေခင်ဗျားရဲ့ဟိုဘဲနဲ့ပတ်သက်တဲ့စိတ်မှန်တွေဒါတွေကဟန်ဒရက်ပွိုက်စာ ID တို့ကသုံးတာIdentification တွေ့ပဲကျွန်တော်တို့သုံးတာဒါစကရမ်နေရှင်းတွေ့သုံးတာမဟုတ်ဘူးရမို့ကျွန်တော်တို့ဗမာပြည်နိုင်မှာဆိုရင်ဒီလို့နှစ်ပေါင်းများစွာတိုင်းသားလူမျိုးတွေခွဲခြားခံရတဲ့လူမျိုးဘာသာပေါင်းစုံတွေခွဲခြားခံရတဲ့ဖိနှိပ်ခံရတာမျိုးတွေကိုအခြေခံစေတဲ့အချက်အလက်မှန်များကိုစစ်မှန်တဲ့ Federal Democracy မှာဒါတွေပဲဖြစ်ဖို့လိုတယ်เนาะဒါတွေကကျွန်တော်တို့အရေးကြီးတဲ့ချက်တွေနောက်တစ်ခုကလည်းကျွန်တော်တို့အနေနဲ့ရဆိုရင်အခုတော်လိုင်းတိုက်ပွဲမှာပါဝင်နေတဲ့เนาะ PDF ဒီစီရဲ့စစ်ပြန်ရဲဘော်တွေရှိတယ်တူတူရဲ့ဘဝကိုကျွန်တော်တို့ကဦးစားပေးပြီးတော့เนาะဗမာเนาะဗမာနိုင်ငံနဲ့ပတ်သက်စစ်တပ်ဖွဲ့မယ်ဆိုရင်တော့နိုင်ငံကာကွယ်တပ်မှာအမြဲဝင်ရင်လာစစ်ဖက်အပြဲဝင်ရတာဆိုတဲ့တက်ဆိုင်ရာเนาะစစ်တင်တန်းတွေပါထပ်ပေးပြီးဒါလုပ်လို့ရတယ်ဟုတ်လားခင်ဗျားတို့သိပြီးတော့ထူးချွန်တဲ့လူတွေဆိုရင်တော့ဒီဒီမိုကရေစီတိုင်းပြည်တွေမှာအမေရိကန်တို့ ဩစတြေးလျတို့အင်္ဂလန်တို့မှာရစ်စစ်ကြောင်းတွေမှာသွားရစ်စစ်တပ်ကိုတို့မှာစာပညာသင်ပေးတာမျိုးဒါမျိုးတွေကျွန်တော်ကအားပေးရမယ်။နော်ဒီတရုတ်တို့ရုရှားတို့အဲ့လိုနော်ဒီလိုမဟုတ်တဲ့လူ့အခွင့်အရေးချိုးဖောက်တဲ့နိုင်ငံတွေကတော့ sorry ပဲ။နော်လူ့အခွင့်အရေးရှိတဲ့တိုင်းပြည်တွေမှာဘလို့ဒီမိုကရေစီအခြေခံနဲ့စစ်တပ်တွေမှာဘလို့ရှိတယ်လဲဆိုတာစစ်ပညာတွေနဲ့ဘလို့နိုင်ငံရေးပညာတွေဘလို့သင်နေတာကိုနောက်ချိန်မှဒီ PDF ခေါင်းဆောင်တွေအနေနဲ့စစ်မပရော်ဖက်ရှင်နယ်ဆိုးရလုပ်ရှင်တဲ့လူတွေဆိုရင်ဒါကိုကျွန်တော်အားပေးဖို့လိုတယ်။ထို့အပြင် လက်ရှိ PDF ရဲဘော်တွေထဲမှာလည်းပဲကြောင်းပြန်တက်ခြင်းတဲ့ရဲဘော်တွေရှိတယ်ပညာတပိုင်းတစားနဲ့ထွက်လာတဲ့ရဲဘော်တွေရဲ့သူတို့ရဲ့အနာဂတ်ရေးကိုကျွန်တော်ဦးစားပေးဖို့လိုတယ်သူတို့အနေနဲ့တော်လိုင်းကိုအောင်မြောက်ရောတိုက်နေသလိုသူတို့ရှေ့ရေးအတွက်လည်းကျွန်တော်ဝိုင်းစင်စာပြီးဝိုင်းပြီးတော့လုပ်ပေးဖို့လိုတယ်တော်လိုင်းမှာတော့တိုက်တဲ့လူကတော့တိုက်ပြီးအသေးခံတိုက်ပြီးတော့မှပြီးတော့မှစင်တို့ပြီးတော့
မျိုးတွေတော့ကျွန်တော်မလို့ရင်တော့ဘူးတကယ်တကယ်စစ်စစ်မှန်မှန်နဲ့တော်လိုင်းလုပ်တဲ့လူတွေပဲလို့ရင်တယ်စစ်စစ်မှန်မှန်တော်လိုင်းလုပ်တဲ့လူတွေမှာရလို့နဲ့တော်လိုင်းပြီးရင်နိုင်ငံရေးဝင်မလားဒါခရီးလိုပိုင်ဟုတ်လားစစ်တမ်းမှာဆက်ဝင်ရင်လည်း professional ဆိုးရပြအောင်အပင်ပေးဖို့လိုတယ်ဒါမှမဟုတ်လဲเนาะဒီလိုကိုယ်သက်ဆိုင်ရာပညာနဲ့ဆုံးကားတိုင်အောင်လုပ်ချင်တယ်ဆိုရင်လည်းအဲ့ဒါနဲ့ပတ်သက်တဲ့ဟာတွေအသက်မောဝါကြောင့်ပညာတွေကိုကျွန်တော်တို့ကဦးစားပေးပြီးလုပ်ပေးဖို့လိုတယ်ဒါကမနာအရေးကြီးတဲ့ချက်ဖြစ်တယ်ဒါမျိုးကိုကျွန်တော်တို့လုပ်ဖို့လိုတယ်ရမလို့ဒီကာလမှာဆိုရင်ကျွန်တော်တို့အနေနဲ့ကအခုတောင်ခမ်းတိုက်ပွဲကအရန်အရေးကြီးတဲ့တိုက်ပွဲဖြစ်တယ်ဒီတိုက်ပွဲကိုအောင်နိုင်ခြင်းအပြင်ကျွန်တော်တို့ရဲ့လွတ်မြောက်ဖို့အတွက်မျှော်လင့်ချက်ရောင်ကြီးလဲတန်းလာတာဖြစ်တယ်ရမလို့ဒီလိုမျှော်ရင်းလဲရောင်ကြီးတန်းလာတဲ့အခါမှာဆိုရင်ကျွန်တော်ဝိုင်းဝန်းပြီးတော့လေဒီတိုက်ပွဲမှာအောင်မြောင်လို့ရမယ်နော်ဒီတိုက်ပွဲဝင်နေတဲ့မန္တလေး PDF တွေ TNLA တွေ AA တွေရခိုင်တပ်တော်တွေနော်ဒီလိုတပ်ဖွဲ့တွေကိုလည်းကျွန်တော်ဝိုင်းထောက်ပံ့ပေးရမယ်ထောက်ခံပေးရမယ်ဘလောက်ပဲတရုတ်ကပဲဘလောက်ဖျားပေးပေးကျွန်တော်ဗမာနိုင်ငံလူအားလုံးဒီ TNLA AA MNDA စစ်သားတွေကိုကျွန်တော်တို့ကကောင်းကောင်းကြွေးလို့ရတယ်ခမင်းကဘယ်အောက်ဘယ်မှမဆိုစားလို့ရတယ်ဘာမှခမင်းကဆရာမလို့ဝိုင်းထောက်ပံ့ပုံလေးရှိရပြည်သူလူထုကနေပြီးတော့တကယ်တိုက်ပွဲဝင်တဲ့ကျွန်တော်တို့ရဲ့တူရဲကောင်းတွေကိုဝိုင်းပြီးထောက်ပံ့ပေးရမယ်ဒီတရုတ်ကနေဘလောက်ပဲเนาะဟိုရက်ဖို့ပဲပြောတော့ကျွန်တော်ရက်ဆရာမလို့ဘူးသုံးကားနိုင်အောင်တိုက်ရမယ်အဲ့ဒီကမှတော့မျိုးရွာပြက်မာတွေဘာတွေကိုခင်ဗျားတို့သိပြောမနေမျိုးတွေရွာတွေပြက်တဲ့ခါခေအဆက်ဆက်မှာတော်လိုင်းတစ်ခုကြာရှုံတိုင်းကိုခံစားရတာကတာမန်ပြူလူတွေခံစားရတာเนาะဒီအထက်သားစားတွေခံစားရတာမဟုတ်ဘူးတာမန်ပြူလူတွေခံစားရတာဒီတခါကြောင့်မှကျွန်တော်တို့အနေနဲ့ဆိုရင်ဒ
ဒီလိုခံစားမှုတွေဒီတကကျွန်တော်ထပ်မဖြစ်စေရင်ဘူးဒီတကတော်လာရုံကျွန်တော်အောင်မြောင်တိုက်ရမယ်အောင်မြင်ပြီးတဲ့ခါမှာပြည်သူအားလုံးညီညွတ်တဲ့မျှတာတဲ့နော်နိုင်ငံရေးစနစ်တွေတည်ဆောက်ဖို့လိုတယ်ဆိုတဲ့အကြောင်းဒီတော်လာရုံမှာလည်းပဲအောင်မြောင်ဝိုင်းဝန်းပြီးပံ့ပိုးပြီးတော့နော်အင်အားကောင်းအောင်ဝိုင်းပြီးပံ့ပိုးပြရမယ်ပန်းနိုင်ဘက်ကဝိုင်းကူညီဖို့လိုတယ်ဆိုတဲ့အကြောင်းကိုတ